ทั้งนั้นเสร็จทุเรียนก็ไปหาแม่มาตามมาบริษัทนี่นะจ๊ะช่วยก็ไปเช่าแล้วก็เล็บขนาดยาวแต่เมื่อปกติกันก็มูลิชินี่ไม่ใช่ไม่เจ้ามาแต่ที่อาจารย์ลุดอสีวีก็รอแต่เมื่อตาลุดอคุณเลยเรียกเตยเอาตัวมาปะ ที่เดียวเจ็บลุดอสีวีมาซาดิงเองจะไปลุที่กันจะน้อยลงนั่นเสียช่วยในการนิบิโรมาเจ็บมาเลยแต่เมื่อตาลุดอตัดสินใจเชื่อเลยว่ามาแต่เมื่อตาลุดอที่แม่เป็นยังไงพูดทุกอย่างก็ได้โพชูสมิงทองก็พิสูจน์ตัวเกิดอะไรบ้างลุดอตัดผู้ไปบ่เนาะคุณอาตัวเด็กลุดอตัดผู้จินซินีได้ไปลุดอตัดผู้จินซินีได้ไปดีตัวไปเนี่ยตัวเว็บเชื่อมาเลยเนี่ยตัวไปเนี่ยตัวเว็บเชื่อตัวการนั้นเนี่ยตัวเว็บเชื่อมาเลยตัวการนั้นเนี่ยตัวเว็บเชื่อที
တ်လွတ်တော်အစည်းအဝေးနဲ့မြို့သားလွတ်တော်အစည်းအဝေးကိုတက်ရောက်ဖို့အတွက်ကိုဗစ် -19 ရောဂါစစ်ဆေးမှုတွေကိုပြုလုပ်ထားပါတယ်။အခုကျင်းပမဲ့ပြည်သူလွတ်တော်နဲ့မြို့သားလွတ်တော်အစည်းအဝေးမှာလွတ်တော်ဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌတို့ကိုရွေးချယ်တော်ဖို့ရှိနေတာပါ။ဒီလိုရွေးချယ်ရမှာတပ်မတော်သားလွတ်တော်ကိုယ်စားလှယ်တွေဟာပါဝင်မဲပေးပြီးရွေးချယ်ရမှာလည်းဖြစ်ပါတယ်။တပ်မတော်ဘက်ကလွတ်တော်တက်ဖို့ပြင်ဆင်ထားပေမဲ့လည်းမဲဆင်းမှားယွင်းမှုနဲ့ပတ်သက်ပြီးတွေ့ရှိချက်ကိုတော့လှစ်လို့ရှုပ်ပြီးမနေနိုင်ဘူးလို့ဗိုလ်ချုပ်စောမြင့်ထွန်းကဆက်ပြောပါတယ်။အဓိကတော့ကျွန်တော်ပြောလိုပဲဒီရလေးတွေဖြည့်ရှင်းပေးဖို့အပိုင်းပေါ့နော်ဖြည့်ရှင်းပေးဖို့အပိုင်းကိုတော့ဖြည့်ရှင်းဖို့လိုပါလိမ့်မယ်ဖြည့်ရှင်းဖို့လိုမယ်ဘာကြောင့်ဖြည့်ရှင်းဖို့လိုမှာလဲကျွန်တော်ခုနပြောခဲ့တယ်လို့ပဲဒီရလေးတွေကျွန်တော်တို့လုံနေရတဲ့ရည်ရွယ်ချက်တွေကိုကျွန်တော်တို့ပြောပြီးသားဖြစ်တယ်ဒီရည်ရွယ်ချက်တွေကိုပြောပြတာဒီရည်ရွယ်ချက်တွေဒီဘာကြောင့်လုံနေရလဲဆိုတာကျွန်တော်တို့ပြောပြီးသားဖြစ်တယ်အဓိကတော့တတ်မတော်အနေနဲ့ကတော့တွေးရှိချက်များကိုတော့ကျွန်တော်ဒီတိုင်းလည်လူရှုပြီးမနေနိုင်ပါဘူးကျွန်တော်တို့တွေးရှိချက်တွေကိုတွေးရှိချက်အတိုင်းပဲကျွန်တော်တို့ပြောမှာဖြစ်တယ်ရှင်းလင်းပေးခြင်းမရှင်းလင်းပေးခြင်းကသူတို့အပိုင်းပေါ့။ဘာဆက်လုပ်မလဲဆိုတာလည်းခုနကျွန်တော်ပြောပြသားတိုင်းပဲဖြစ်တယ်။တပ်မတော်သတင်းမှန်ပြညာရေးအဖွဲ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမဲဆင်းအမှားတွေကြောင့်မဲမဲ့တမမှုတွေပြုနိုင်တယ်ဆိုပြီးဆွဆွဲပြောဆိုချက်တွေရှိပေမဲ့ခိုင်မာတဲ့တပ်တွေထောက်ထားမျိုးကိုတော့ထုတ်ပြတာမျိုးမရှိခဲ့ပါဘူး။လက်ရှိမှာတပ်မတော်ထောက်ခံကြောင်းဆန္ဒဖော်ထုတ်ပွဲတွေရုပ်ောက်ပဲကော်မရှင်ကိုအယုံကြည်မရှိကြောင်းစတဲ့ဆန္ဒဖော်ထုတ်မှုတွေကိုမြို့နယ်အချို့မှာဇက်တိုက်ဆိုသူတို့ဆောင်ရွက်နေတာတွေလည်းရှိနေပါတယ်ခင်ဗျာ။